할렐루야. 저는 지금 지금 말에 지마 디 아메리카 디 산프란시스코 양다다는 소인 동카도 시비 2010년으로 대한민국 호흡에 로가 뜻인에 양나래 두디어 때카 원니카 때카가로 산프란시스코 레베 디 시리 아테노고 원약피부 디 네 디네 마로 비아드긴 지수로 자 비아 보상 진짜 역시 짐싯데 라타긴 보노다위 지바세 자 지마 아니네 ကုန်းတော်ချီးမွမ်းတက်တိခံမှာဖြစ်ပါတယ်မဝင်ငှပါဘူးလို့ဝင်ငှနဲ့မဝင်ငှတက်ပါဘူးလို့ဝင်ငှမှာတော့ဆရာတွေဝင်ငှတာဖြစ်တယ်လို့ကျွန်မဒီဆွေမျိုးမှာမထိုက်တန်တော့လေးပဲဒီနေ့ကနေကုန်းတော်ချီးမွမ်းချင်ပါတယ်ဒီကိုခေါ်ဆောင်လာပြီးတဲ့အမဂျက်စမင်တို့မိသားစုနဲ့ဖြာကောင်းကြီးပေးပါစေမဂျက်စမင်သမီးလေးပေါ့နော်ကျွန်မညီမလေးကျွန်မတက်တိအမြိုင်မကြီးဘူးမငယ်ဘူး ဆိုတော့ညီမလေးနဲ့အတူကုန်းတော်ချင်းမွန်ချင်ပါလေဒီတဲ့ချင်းလေးရဲ့ခေါင်းစဉ်ကတော့စုံလေးနဲ့ချင်းစုတော်လို့အမိရပါတယ်ဒီတဲ့ချင်းလေးကအားလုံးနဲ့ဒီမှာရှိရဲ့ဒီဘဝအားလုံးတချို့သောသူများလဲရရှိကြပြီလို့မျှော်လင့်နေအနိုင်မဲ့ချင်းစုတော်ဆိုရယ်ခွေလေးထဲမှာပါတဲ့တဲ့ချင်းလေးဖြစ်ပါတယ်စုံလေးနဲ့ချင်းစုတော်ဆိုတဲ့ချင်းလေးလို့အမိရပါတယ်တဲ့ချင်းလေးပြီးကျွန်မအနေနဲ့ရှော့တူတပွား
Oh, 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 oh
ဆိုတော့ကျွန်မအနေနဲ့ရောက်တဲ့နေရာတိုင်းမှာကျွန်မကိုဘုံတော်ချီးမွမ်းခြင်းနဲ့တော်တော်ကောင်းတည်ခံခြင်းနဲ့တော်တော်ကောင်းအာကျွန်မပါဝင်တော့ခွင့်ပေးတဲ့အတွက်ကြီးစွာချီးမွမ်းနေဆိုတော့ဘုရားဆုံးနေနဲ့ကျွန်မအနေငယ်ပဲကျွန်မတည်ခံပါတော့မယ်လို့ကျွန်မဒီနေ့တော်တော်မှာဖြစ်တဲ့အရာလေးကိုအနေငယ်တည်ခံချင်ပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်မဘုရားခင်ကြီးစွာကြောင့်ဒီမှာရှိတော့တချို့သူများလေကျွန်မတည်ခံတဲ့အရာတွေတော်တော်များကိုတည်ပါပဲကြားရမှာပဲ YouTube တွေမှာနားထောင်ရမှာပဲဖြစ်တယ်ဘုရားကြီးစွာကြောင့်၄၅နှစ်ကလေးကဘုံတော်ချီးမွမ်းတည်ခံခြင်းနဲ့ဘုရားကရွေးကောက်အသုံးပြုခဲ့တယ်ပြားကြောင့်နေရှိမှာကျမမကြောက်မရွံ့နဲ့ပြီးဆိုချီးမွမ်းခဲ့တယ်ချိန်တန်လာတော့ကျမအရင်ငငယ်လေးကကျမဖြစ်ချင်ခဲ့တဲ့အဆိုတော်ဘုရားကိုဖြတ်ခင်ကျမကိုအသက်18နှစ်နဲ့ကျမကိုချီးမြှောက်ခဲ့ပြီးခဲ့တယ်ပြီးခဲ့ပြီးနောက်ပိုင်းမှာကျမ2004 2005 ကျမအသက်18လောက်မှာဆိုတော်ဖြစ်လာပြီးကျမတဖြည်းဖြည်းနဲ့ကျမဆိုတော်လာပြီးဘုရားတတ်တာမှာတဖြည်းဖြည်းပြောင်းလဲလာတယ်အလုံးလဲတည်ပြီးသားဖြစ်တယ်ပြောင်းလဲလာပြီးကျမပြောင်းလဲသွားပြီပေါ့နော် 2014 မှာလူအနေနဲ့တော့ကျမနောက်ကျတော့လေးပဲကျမအသက်ကတော့ငယ်ပါသေးတယ်လို့လူနေနေတော့နောက်ကျတော့လေးပဲဘုရားခင်ရဲ့ရှိမှာနောက်မကျဘူးဖြစ်တယ်ဟာလေလုယာဘုရားခင်ကျမအရန်ချီးဥစ္စာတော့ချီးမွမ်းနေကျမကိုတော်တော်များပြောတယ်ကျမ2014လောက်မှာပြောင်းလဲပြီးရဲ့အချိန်တော်ဟိုဘလိုကောင်းလဲဆက်ဆက်တူဒါမှမဟုတ်ကျမဆက်တော်တော်များနဲ့နောက်ကနေဘုံတော်ချီးမွမ်းသက်သက်ခံခြင်းကိုဗမာပြည်ဒီမကနိုင်ငံအမေရိကတီဒီမကပဲကျမကိုဘုရားခင်ဆီလွတ်တယ်တုံ့ပြုတယ်ကို့အနေနဲ့ဆိုကိုမလုံဆောင်နိုင်ဘူးမသွားနိုင်ဘူးဘုရားခင်တုံ့ပြုခြင်းကြောင့်ဘုရားခင်ပို့ဆောင်ခြင်းကြောင့်ဖြစ်တယ်အဲ့မဖြစ်ခင်အလိုကိုဆောင်ရင်းနဲ့ကျမ2014ပြောင်းလဲပြီးရဲ့အချိန်မှာတော်တော်များများယုံကြည်သူညီကောင်တို့မှလည်းအားလုံးကဟာဆိုင်စီနေတဲ့ချင်းဆိုတော့အရန်ကောင်းနေဆိုပြီးတော့ကျမပြောချတယ်မဟုတ်ဘူးမကောင်းဘူးမဟုတ်ဘူးဒီအရင်လုံးကဘုရားကိုမသိခင်တော့ကတချင်းဆိုတာမကောင်းဘူးတော့မဟုတ်ပါဘူးကျမအားနာလို့ခြင်းတယ်အဲ့လိုတော့ပြောကြတယ်မကောင်းတော့မဟုတ်ကောင်းနေဒါပေမဲ့ဘုရားကိုသိတဲ့အချိန်မှာနေဆိုတာနေချီးမွတ်တဲ့ပုံစံကဘုရားကိုမသိတော့ကထပ်ပို့ပြီးတော့မှနားထောင်ရတာပိုကောင်းလာတယ်လို့ပြောကြတယ်ฮาเลลูยาพระเจ้าพระชี้ม้วนเนี่ยสรุปจม้าดาใบแม่จม้าอะไรอํานาญผีมั้ยจม้าหมูจม้าပဲตีเลยจม้าอีกโน้งอ่ะจม้าพระองค์ไม่ตีเกินโน้งอ่ะชี้ม้วนเกินเนี่ยญาติหุบไปได้หมั่นมาได้ดาใบแม่2014ပြောင်းလဲပြီးတဲ့အရာမှာပြောင်းလဲပြီးတဲ့အချိန်မှာကျွန်မကြုံဆိုရတဲ့အရာတစ်ခုဖြစ်တယ်လူတွေတော်တော်များတော့ကျွန်မအတန်ကိုအရန်ပြောင်းလဲသွားတယ်ကောင်းသွားလို့ထင်တော်လည်းပဲတကယ်တော့ကျွန်မခံစားနေရတာကိုလူတွေမသိဘူးဖြစ်တယ်ဘာလဲဆိုကျွန်မကျမ်းမာခြင်းနဲ့ပတ်သက်ပြီးတော်တော်ချွတ်ရင်းတာဖြစ်တယ်ကျမချင်းနဲ့ဘာချွတ်ရင်းလဲဆိုတော့ကျွန်မနေတယ်သွားပြီးကျွန်မကိုဘုရားသခင်ကလည်းလက်ဆောင်နေရမှာပေါ့နော်ဒီချစ်တဲ့ချင်းဆိုတဲ့နေရာမှာလည်းအသုံးပြုနေသေးတဲ့အတွက်ကျွန်မဘုရားသခင်ကဒါ gospel ကိုလက်ဆောင်ပွဲကိုကျွန်မအများဆိုကျွန်မဗမာပြည်ဒီမကောက်ကျွန်မသွားရတယ်သွားတဲ့အချိန်မှာကျမနေရတနေရရောက်ပြီဆိုရင်ကျမဘာလို့ကလဲဆိုတော့အရင်တော့ကကျမတစ်ချက်အပုတ်20လောက်နော်အပုတ်30လောက်နော်အပုတ်50လောက်နော်ကျမ1 liter show ပဲလုပ်နော်ကျမ AC ပဲကျမနိုင်တယ်သို့တော်လေးပဲကျမပြောင်းလဲသွားပြီးတဲ့အချိန်မှာကျမဝင်ရင်တိုက်ပွဲနေတယ်ကျမတစ်ခုကြုံဆုံးရတယ်ဘာလဲဆိုတော့ကျမအတန်ဖြစ်တယ်တော်တော်များပြောတာတော့စင်းစီနေဆိုတော့အတန်ရမ်းကောင်းတယ်ပြောဟုတ်ဘူးကျမကိုကျမပဲသိတယ်ဘယ်သူမှမသိကိုကိုကိုပဲသိတယ်ပေါ့နော်ဘာလို့ဖြစ်လဲဆိုတော့ကျမကအဲ့တော့2015မှာတော်တော်ကိုတည်တည်တသာဆိုးရလာတယ်။ဒါတော့2015 16လောက်ချီကိုကျမအတန်ကဘလို့ဖြစ်လဲဆိုတော့တစ်ချက်ဟို10ဖို့လောက်ဆိုပြီးဆိုရင်အတန်9ဖို့6ဖို့လောက်ဆိုပြီးဆိုကျမအတန်ကြီးလာပြီ။ကြီးလာပြီဘလို့ဖြစ်လဲဆိုတော့ဦးဇော်ဝင်းချို့အတန်ချက်ဆိုးလာတယ်။ထရက်တန်မျိုးရောက်ချတန်ကြီးဖြစ်လာတယ်။ပုပ်ပူတော်တစ်ခါကြိုက်မနဲ့မိုးလင်းလာအရန်ကြတယ်။အေးကတော့တစ်ခါကြိုက်မနဲ့မိုးလင်းလာတော့ခြားပါတော့ကွဲကင်းစားရင်မိုးဆက်လာရင်ဘယ်သူကိုင်းလာလဲ။ဘယ်ကရောက်ချကြီးလဲချင်တယ်အထီးတော့ဒီကျမအတန်ကရောက်ချတန်လို့ထရက်တန်3ကြီးဖြစ်လာတယ်။ဖြစ်လာတော့ကျမအဲ့ဒါနဲ့ဟာဖျက်တဲ့ခင်ကျမဘလို့လုံးမလဲဒါပေမဲ့ကျမအေးဆေးပါဖျားရင်ယေရှုနာမနဲ့ကျမပြောက်ကင်းနေလို့ဝေခံနေသို့တော်လည်းပဲကျမဘုံတော်ချီးမွမ်းတဲ့သိက္ခာချင်းနဲ့တော့ကောင်းကျမတချင်းနဲ့သွားဆိုရင်ပွဲတနေရရောက်ပြီဆိုကျမဘာလို့ကလဲဆိုတော့ဒီနေ့ပွဲဆိုပြီးတာနဲ့နောက်လေးကျရင်ကျမ drip သွင်းရင်သွင်းမသွင်းဆိုကျမအားစိတ်ထိုးရတယ်အဲ့လိုမျိုးဘဝချင်းဖြစ်လာတယ်ဆိုတော့ဝิญဉ်တိုက်ပွဲပေါ့နော်ကျမကြုံဆုံရတဲ့နေရာတစ်ခုကဝิญဉ်တိုက်ပွဲဖြစ်လာတော့ဒါပေမဲ့ကျမအားမရှုံကျမသွားတယ်ဟိုငါကဟိုဘာပဲပြောဖရားရဲ့ကျမချင်းနဲ့ငါသွားနိုင်တယ်ဆိုးနိုင်တယ်ဆိုပြီးကျမနေတယ်နေပြီးပီတာပေါ့နော်ရှင်းရှင်းပြောရင်ပီတီးပြီးကျမနေတယ်ဖရားကျမအမြန်ပညာပေးထားတော့လည်းပဲငါငါဆေးမတောက်ဘူးငါအေးဆေးပဲတကယ်ကြတော့ကျမ2000နဲ့မှ14 15 16လောက်ပြီးတော့ခုဒီနေ့2019မှာကျမတငယ်ချင်းမွတ်စလင်ကပြောင်းလဲတဲ့တငယ်ချင်းတယောက်ရှိတယ်ကျမမှာတငယ်ချင်းကောင်းတငယ်ချင်းတယောက်ရှိတယ်မွတ်စလင်ကပြောင်းလဲတယ် तू ကလည်းအဲ့လိုပဲယုံကြည်ရှင်းတအားကြီးတယ်သို့တော်လည်း तू ကကျမကိုပြောဆိုတော့ तू လည်းနားနဲ့ပတ်သက်ပြီး तू ခံစားရတဲ့အခါကျဗမာပြည်မှာပေါမောခကြီးတယောက်ရှိတယ်နာမည်တော့မပြောတော့ဘူးအဲ့ပေါမောခကြီးကသူ့ကိုတဲ့ save တစ်ခါလေးပဲပေးလိုက်နေဆူတောင်းချင်းနဲ့သူစေးတောက်ကြီးပြတ်သွားတယ်တဲ့တကယ်ချင်းနဲ့နေအဲ့လိုမျိုးပေးပြီးမနေနဲ့တဲ့ဖခင်အနေကိုဉာဏ်ပညာပေးထားတယ်တဲ့သူများတော့ကတော့ဆူတောင်းကြီးပြောက်တော့လဲပဲနေကစေးတောက်ကြီးပြောက်ရင်လည်းပြောက်မယ်လေဒါဖခင်ကလည်းပြောက်မတူဘူးတဲ့ကျဲပြောက်ကပုံစံပေါ့တော့ဘောကလည်းသိရမလားကိုလူငယ်နဲ့လူငယ်ဆိုတော့ငါဖခင်ကငါဆူတောင်းမင်းကပြောက်မှာပဲပြောက်မှာပဲဆို
ူတော့လေးလာဟုတ်ကျမတငယ်ချင်းကနေစည်းကမ်းသွားပြဆိုတော့ဒီဟုတ်ပြီဒါဆိုလဲတငယ်ချင်းဒီနေ့ငါနဲ့စည်းကမ်းသွားပြမယ်ဆိုတော့ဆံဝရှင်ရောက်တယ်ရောက်တော့ဆံဝဲကျမပါဇက်ကိုဟာဆိုတော့ကျမဟာပြီးကျမကြိတ်လိုက်တဲ့အချိန်မှာဆံဝဲပါပြောဆိုကျမလေမင်းကဒီလိုမျိုးရှိတဲ့အချိန်မှာဒီလိုမျိုးဟိုဘက်ကဒီဘက်ကလုံးဝရှင်းရှင်းလင်းလင်းဖြစ်ရတဲ့အချိန်မှာဘာဖြစ်လဲဆိုတော့မဆိုတော့တတန်းကလည်းကြာလာကလေးကလေးကဆိုလာတော့လीနော်ဆိုတော့တတန်းလည်းကြာလာလိမ့်မယ်ဘာဖြစ်လာဆိုတော့ဒီလေမင်းမှာထူးထူးခြားခြားကျမဘေးနားမှာဒီလိုအလုံးအကြီးကြီးတော့တော်ကြီးတယ်အကြီးကြီးနှစ်ခုတွေ့တယ်အခုတွေ့တော့တွေ့တယ်ဆိုတော့ပုံအပြေးရောင်နေပုံစံမျိုးဒီချဲမှာရှိတဲ့ပုံစံမျိုးဖြစ်တော့နေမဖြစ်ဘူးစေးတော့ရမယ်ဆိုတော့ကျမစေးတော့တယ်၃လေးခါ၃ခါလောက်ကျမစေးတော့တယ်စေးတော့ပြီးပြန်လာပြလိုက်ဟောဖြစ်ဒီမဟုတ်သေးဘူးတဲ့နေသားဆိုတာမှန်ပြောင်းတဲ့နေသားကြည့်ပဲမှန်ပြောင်းနေကြည့်ပဲလာခဲ့ဆိုတော့ okay လို့ဆရာလို့ကျမမှန်ပြောင်းနေကြည့်ခါကျတော့တေးချတယ်ပိုပြီးကြီးတော့ကျမတွေ့ရတယ်မှန်ပြောင်းနေတေးချကြည့်တဲ့ခါကျတော့အဲ့တော့ဆရာဝန်ကကျမကိုပြောလို့ဆိုတော့ size ကြီးလေကနေ့အချက်ညာတစ်ခုပေးမယ်တဲ့ကျမဒီနှစ်ပေါ့နော်၃လပိုင်းတော့မှကျမဖြစ်တာတစ်ခုပေးရချက်ညာတဲ့ဘာလဲဆရာဆိုတော့နေနဲ့တစ်ချင်းလုံးဝမဆိုနဲ့တလားတီတီဖခင်ကျမတစ်ချင်းမဆိုဘူးဆိုရင်ကျမရဲ့ကိုယ်လက်ခံနားရတာဆရာရောပြီးမလားလို့ဆရာရောပြီးမလားလို့ကျမကျောင်းကလေးကျမကိုဖျားကောင်းကြီးပေးထားတဲ့ကျမကိုကျမရဲ့အသက်မိုးဝမ်းကြောင်းနဲ့ဖျားကောင်းကြီးပေးထားတဲ့အရာဒီအရာဖြစ်တဲ့ကောင်ကျမတစ်ချင်းဆိုရမယ်မဆိုလို့မရဘူးဒါဆိုရင်တော့တဲ့ငါအပေါင်းဆုံးအကြံဉာဏ်ပေးမယ်ဒီတလားတိတိနာနားလို့မရဆိုစကားကိုချွတ်ချွတ်တာပြောအဲ့ဒါလည်းမဖြစ်နိုင်ဘူးဆရာဘာကြောင့်လဲဆိုတော့ကျမတို့အင်တာဗျူးသားဆိုတော့ကစကားပြောကြီးမြင့်နဲ့ပြောတဲ့လူလေလို့ဖြစ်ကျမတို့ post နဲ့ပြောတဲ့လူလေကျမတို့အခုစကားပြောတော့ post နဲ့ပြောကြီးမြင့်နဲ့ပြောတကယ်တိုင်းရင်းသားဆိုတော့ဥပဒေလေးပြောတယ်လို့ဆိုတော့ကျမအစီမပြေတော့ဘူးဆရာဆိုဒါဆိုရင်ကနေဘလို့ကြံဉာဏ်ပေးရမယ်မသိဘူးလေဆရာကြီးလို့ကျမနေဦးလို့ကျမကိုစိတ်ကနာစာပေးလိုက်အခါကျမခီးသွားဖို့ရှိတယ်ပေါ့နော်ကျမအဲ့ဒီကြံလေးလည်းရှိတဲ့ခါကျတော့ကျမကြံပါလေဘုရားအတော့ပြူပြီးကျမကြံတဲ့ချင်းဆိုပါဆိုမယ်မဆိုဘူးဆိုတော့ကျမကိုမနစ်ကလို့ပဲကျမကန့်ဝင်မယ်ဆိုကျမလည်းဆုံးဖြတ်ဆုတောင်းထားတယ်ဆုတောင်းထားတော့ဒါပေမဲ့လူအနေနဲ့တော့တကြံတဲ့ချင်းဆိုချင်တာပေါ့နော်ဗာလည်းပြောဒါပေမဲ့ဘုရားသခင်ကကျမကိုတကြံတဲ့ချင်းမဆိုခိုင်းမင်းနဲ့ကျမတလားကျမဆေးယူပြီးတော့ကျမဒီကြံတော်တွဲမှာကျမဒီယုံကြည်သူခရိယံကန့်တစ်ခုကျမသွားပြီးတော့အစီခံတယ်ပါဝင်တယ်စက်ကက်တယ်စက္ကပြီးအဲ့ရနဲ့ကျမယုံကြည်ခြင်းနဲ့အဲ့ကံမင်းမလည်းဆရာရင်းနဲ့ဆုတောင်းပေးတယ်ကျမလည်းယုံကြည်ခြင်းနဲ့ဆုတောင်းတယ်ဆိုတော့ဆရာဝန်ကတော့ကျမကိုပြောတယ်ဒီဥက္ကံကောင်းပြောတာနော်နေတဲ့ချင်းဆိုဖို့တော့မစင်စားနဲ့ကျမအဲ့ကံကလည်းထွက်လာတယ်ဒကြံနဲ့ပြီးွားပြီးလေးလပိုင်းနဲ့ကုံသွားတဲ့ခါကျတော့လေးလပိုင်းပုံကန်ဒီမှာကျမရဲ့ဆရာဝန်ရှင်ရောက်သွားတယ်ဆရာဝန်ကလည်းကျမကိုအာဒီပြန်ပေါ်လာပြန်ပြီလားဒီပြန်ပေါ်လာပြီဆရာလို့ဒါဆိုရင်လည်းဒီဥက္ကံတဲ့ဒီအတန်ကမစိုးတော့မစိုးအတန်တော့ထွက်လာပြီသူလည်းတည့်ရမလားမစက်ကဟာဤတယ်ဟဲ့တယ်လို့ကျမပေါ်ခိုင်းတယ်ကျေးဇူးအားလုံးကျမအပေါင်းပြောတော့ကျမကိုနည်းနည်းလေးပဲဒီမှန်ပြောင်းနဲ့နည်းနည်းလေးပါလေးကြည့်ပေးကြည့်ပါလားလို့ကျမအပေါင်းပြောတာလို့ဘိုးနည်းနည်းတော့အစင်ပြေလာပြီးအတန်ထွက်လာပြီဆိုတော့လို့ဒီဟုတ်ပြီတဲ့ဒေတာဆိုရင်နေ့ကကြည့်မယ်ဆိုရင်ကျမအမှန်ပြောင်းကြည့်လိုက်တဲ့အချိန်မှာအရင်တော့ကထွက်တဲ့ကြည့်ကြည့်လိုက်တဲ့အချိန်အချင်းကြီးရာအချိန်တိတိလေးပဲကြာတော့တယ်ဟာလေလုယာနှုတ်ခတ်ကြည့်ပြားကိုချီးမွမ်းရအောင်အချိန်တိတိလေးဖြစ်အောင်လို့ပေါ့အရင်တော့ကကျမစကားပြောရင်တော်တော်များတော့တတိမထားမီကုကုကိုပဲသိတယ်စကားပြောရင်အတန်ကဇုံးချွတ်တန်ချက်ပို့ဆိုတဲ့ဖက်တန်၃ကြီးဖြစ်တယ်တစ်ချင်းဆိုမယ်ဆိုရင်ကျမ၁၀ပုတ်ဖြတ်ကိုကျမအရင်တော့ကအပုတ်၂၀လာလားအပုတ်၃၀လာလားစုံနိုင်တော့အမျိုးသမီးရမစုံနိုင်တော့တဲ့ဘဝဖြစ်တော်လဲပဲဒီ၂၆ကုန်မှာဖျက်တဲ့ခင်ကဒီလိုတသက်ခံဘုံတော်ချီးမွမ်းဖို့တဲ့ဘုံတော်ထင်ရှားဖို့တဲ့ဘုံဖျက်ခင်ကျမကိုချမ်းသာတော့ခင်ပြီးတယ်ဆိုတော့ဘုံတော်ချီးမွမ်းတသက်ခံချင်ပါတယ်လို့အခါကျရင်ကျမတို့အားလုံးကမိတ္တတရားပါလဲဆိုကျမတို့ကိုပိုင်တဲ့ရှင်ကဖျားဖြစ်တယ်ကျမတို့အသွေးသားအသာခံနာစိတ်ဝိညာဉ်ကိုပိုင်တဲ့သူကဖျားဖြစ်တယ်အခါကျကျမတို့ကမိတ္တတယ်ဘုရားအားမကိုတဲ့အရာရှိတတ်တယ်အဲ့ဒီအတွက်ကိုကျမတကယ်ကိုဒီနေ့တော်တွင်မှာဘုရားခင်ကျမကိုတုန်တင်ဆုံးမခြင်းကိုခံစားရတယ်ဆိုတော့ကျောင်းဘုံတော်ချီးမွမ်းတသက်ခံရင်းနဲ့ပေးဆက်ခြင်းဆိုတဲ့ခြင်းလေးနဲ့ဘုံတော်ချီးမွမ်းခြင်းပါလေI'm not your man.
မယ်ဆိုကျမနဲ့အတူတူဒီသချင်းလေးကိုလည်းဘုံတော်ချီးမွမ်းခြင်းနဲ့အတူတူကျမတို့ဘုရားကိုစကဲရအောင်လို့ဖိတ်ခေါ်ခြင်းနဲ့ကြပါလားလို့နေတော့လေဖြူစင်စင်ဒီမုတ်ခွေးကမှကြည်နေသွားအကြိုက်ကြောချင်ဒီကပေးတဲ့ညီမတို့မှာမင်းအောင်မှာများနဲ့အမမောင်လေးဖြာကောင်းကြည့်ပေးပါစေ။